အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခေါက်အကျန်းရွယ်ကူတဲ့ကျဲဥစီပြန်ချက်ပြပါမယ်ကျွန်တော်နောက်ထပ်ဟင်းချက်တဲ့ဗီဒီယိုတွေတင်စရာအများကြီးရှိသေးတာမို့ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားသေးရင် subscribe လုပ်ထားပေးပါဦးနော်အခုကျဲဥစီပြန်ချက်ဖို့အတွက်ကျွန်တော်ကျဲဥ6လုံးကိုသုံးပါတယ်ပြီးရင်ခန်းကျင်သည်ကျက်သွန်ပြူကျက်သွန်ဤသုံးပါတယ်မကြီးသည်လက်တစ်စစ်လောက်ကိုရေစိမ်ပြီးတော့မကြီးရေတွေကိုလက်နဲ့ညှစ်ထုတ်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျဲဥစီပြန်တပွဲရပါပြီကျွန်တော်ရဲ့ဟင်းချက်နီးဗီဒီယိုတွေကိုသဘောကျရင်ကျွန်တော်ရဲ့ဗီဒီယိုတွေကို like comment share လုပ်ပေးပါကျွန်တော် channel ကို subscribe မလုပ်ရသေးရင်လည်း subscribe လုပ်ပေးထားပါအောင်နော်